Hi, this is Shine. Learn English with Shine channel မှာကြိုဆိုပါရစေ။ English နဲ့ပတ်သက်တဲ့ knowledge တွေကိုမကြာခဏ sharing လုပ်ပေးသွားနေရမို့ channel လေးကို subscribe လုပ်ထားနိုင်ပါတယ်။ဒီနေ့မှာတော့ reading နဲ့ပတ်သက်လို့မိတ်ဆက်ပေးသွားမှာဖြစ်ပါတယ်။ခေါင်းစဉ်လေးကတော့ The Apple Tree and the Farmer ပန်းသီးပင်နဲ့လယ်သမားတစ်ယောက်ရဲ့ story လေးကိုပြောပြပေးသွားမှာဖြစ်ပါတယ်။ဒီကနေကျွန်တော်တို့က reading ကိုလေ့လာနိုင်တယ်လို့ vocabulary တွေ idioms တွေနဲ့ပြီးတော့ဒီ story လေးကဘာပေးချင်လဲဆိုတဲ့ message လေးကိုလည်းကျွန်တော်တို့လေ့လာကြရမှာဖြစ်ပါတယ်။ကျွန်တော်ကငယ်ငယ်ကကလေးတွေလို့အကုန်လုံးကိုသိစိတ်ဘာသာပြန်မပြဘဲနဲ့စာကြောင်းလေးတွေကိုသိတင်သိထိုက်တဲ့အရာလေးတွေကိုပဲဘာသာပြန်ပြပြီးတော့ကျန်တဲ့ sentence တွေကိုအကုန်လုံးအင်္ဂလိပ်လိုလေးပြောပြပေးတော့မှာဖြစ်ပါတယ်။ Okay အဲ့ဒါဆိုတော့ကျွန်တော်တို့ကြည့်လိုက်ကြရအောင်။ Okay ကျွန်တော်တို့က story လေးတွေဖတ်ရင်းနဲ့လေကျွန်တော်တို့က interact method နဲ့ grammar ကိုလေ့လာနိုင်ပါတယ်။ grammar ကိုလေ့လာခြင်းပဲဖြစ်ပါတယ်။အဲ့ဒါဆိုတော့ဒီဟာကပို့ပြီးတော့ naturally လေ့လာတာဖြစ်တဲ့အတွက်ပို့ပြီးတော့ထိရောက်နိုင်ပါတယ်။ Okay ဒါဆိုရင်ကျွန်တော်တို့ story လေးကိုစပြီးတော့အတူတကွလေ့လာကြရအောင် The Apple Tree and the Farmer ပန်းသီးပင်နဲ့ဒီလယ်သမားတစ်ယောက်ရဲ့အကြောင်းအရာလေးတွေကိုနေရာမှာတစ်ခုမိတ်ဆွေကိုပေးပါလိမ့်မယ်ဒီကနေပြီးတော့ကျွန်တော်တို့ဘာတွေကိုလေ့လာနိုင်မလဲကျွန်တော်တို့ပတ်ဝန်းကျင်မှာဘလို့အရာမျိုးတွေကိုပြုမှုနေထိုင်တဲ့ဘလို့အရာမျိုးတွေကိုတော့ကျွန်တော်တို့ဆင်ခြင်တဲ့လေ့လာတဲ့ဆိုတာလေးတွေကိုဒီ story လေးကပေးမှာဖြစ်ပါတယ် Once upon a time there lived a farmer in a village beside a forest Once upon a time ဆိုတာအိုးရှိတုန်းကပြောချင်တာကျွန်တော် sentence အကုန်လုံးကိုဘာသာပြန်မပြသွားဘူးမိတ်ဆွေတွေနဲ့ကျွန်တော်ပြောတဲ့ sentence လေးတွေကိုဖတ်သလိုကျွန်တော်ထွက်ပြတဲ့စကားလုံးလေးတွေအတန်ထွက်ကလေးတွေကိုလည်းနားထောင်သွားမယ်နားလည်အောင်ကြိုးစားသွားမယ်တချို့အရာလေးတွေမှာခက်ခဲတဲ့စကားလုံးလေးတွေ phrase လေးတွေ idioms လေးတွေပါနေရင်ကျွန်တော်ကဒီအရာလေးတွေကိုဘာသာပြန်ပြပေးသွားမယ် He had a big garden that had an old apple tree and other plants, trees, and beautiful flowers. When the farmer was a little boy, ဒီနေရာမှာ boy လို့ပြောရမယ် boy မဟုတ်ဘူး oi sound ဖြစ်တယ် boy. He spent much of his time playing with the apple tree. Those days, the apple tree had given the choicest of apples to him. However, as time passed, the apple tree became old and stopped bearing fruits. As time passed, အချိန်တွေကြာလာတဲ့အခါလို့ပြောချင်တာ Now that the farmer was not getting any apples from the tree, he decided that the tree was useless. Therefore, he decided to cut the tree and use its wood to make some new furniture. Wood ဒီနေရာမှာ wood မဟုတ်ဘူးတသားကိုကျွန်တော်တို့က wood လို့သုံးတယ် furniture အသုံးဆောင်တွေသုံးဖို့အတွက်သူကသူ့ရဲ့ပင်စီကိုဖြတ်တောက်ပြီးတော့သုံးတော့မယ်လို့ဆုံးဖြတ်လိုက်တယ် He felt that since the tree was old and huge, he did not have to cure it, and it would make great furniture. He forgot that as a boy, he had spent his entire childhood climbing the tree and eating its apples. Now, the apple tree was home to several little animals in the neighborhood. This included squirrels, sparrows, and a huge variety of birds and insects. ဒီနေရာမှာ squirrel ဆိုတာရှင့်တွေကိုပြောချင်တာပြီးတော့
Sparrow ဆိုတာစာကလေးတွေကိုပြောချင်တာ When the farmer took his axe and began chopping the tree, all the little animals came rushing down. စပြီးတော့အပင်ကိုခုတ်ဖို့စတင်တယ်အဲ့ဒီခါမှာတိရစ္ဆာန်ဒီအပင်ကိုခိုလုံးမိနေတဲ့တိရစ္ဆာန်ငယ်လေးတွေကရုတ်တရက်အောက်ကိုအပြေးလွှာဆင်းကြတယ် They all began to plead with the farmer. Plead တောင်းဆိုတယ် plead တောင်းဆိုတယ်မခုတ်ဖို့တောင်းဆိုတယ် They gathered round the farmer and said, Please don't cut the tree. We used to play with you when you were small under this very tree. This is our home and we have no other place to go. မခုတ်ပါနဲ့မိကလေးဘွားတော်ကဒီပင်အောင်မှာပဲနေခဲ့ဆော့ခဲ့ကြတာဒါငါတို့အိမ်မဲငါတို့မှာသွားစရာနေရာမရှိဘူးလို့ပြောတာ The farmer was adamant ဆိုတာဘူးခံရင်းနဲ့လက်မခံ He raised the axe and the commotion grew ရုတ်တရက်ခုတ်ဖို့ရုတ်တဲ့ရုတ်တရက်သူကဟန်ပြင်လိုက်တယ် commotion ဆိုတာရုတ်တဲ့ပွက်လောရိုက်သွားတဲ့အနေထားမျိုးအကုန်လုံးအကောင်လေးတွေကလည်းပြရာခတ်သွားတယ် Please don't chop and destroy my home and kids cried the squirrel ရှင်ကမခုတ်ပါနဲ့သူ့ရဲ့ကလေးတွေနေတဲ့အိမ်တွေကိုမဖျက်ဆီးပါနဲ့လို့တောင်းပန်တယ် Please don't chop and destroy my nest cried the little birds ငှက်တွေကလည်းတောင်းပန်တယ်မခုတ်ပါနဲ့သူ့ရဲ့အတိုက်ကိုမဖျက်ဆီးပါနဲ့ Please don't cut the apple tree cried the grasshopper နှံကောင်လေးကလည်းမခုတ်ပါနဲ့လို့တောင်းပန်တယ် The farmer however forgot his childhood and his animal friends. He began to chop the tree harder. All the little animals became desperate and wanted to protect the apple tree at any cost. အကောင်လုံးကအကွဲပြပြအကောင်လေးတွေကကွဲပြဖြစ်စာပြုတ်လာပြီးတော့အသက်အန္တရာယ်ထိခိုက်တော့မယ့်အနေထားကိုရောက်နေပြီ desperate သူ့ရဲ့ဒီ apple tree ကိုသူတို့ဘယ်လိုနည်းနဲ့ဖြစ်ကာကွယ်ဖို့သူတို့စဉ်းစားရလိမ့်မယ်စဉ်းစားနေတယ် The little animal said, We will sing for you when you are toiling away in the fields. Toiling away ဆိုတာ to work very hard for a long period of time. ဒီလေထဲမှာအချိန်ကြာကြီးလှုပ်ရတဲ့အခါမှာတချင်းဆိုပြပါမယ်လို့သူတို့ကပြောတယ် We will look after your little boy မင်းရဲ့သားလေးအဲ့ဒီလေသမားမှာမလဲသားလေးရှိတယ်သူ့သားလေးကိုလည်း look after ကာကွယ်စောင့်ရှောက်ပါမယ်လို့ပြောတာ We will look after your little boy. He will not cry, but instead will be entertained and happy. သူမငိုစရာပါဘူးသူကိုပျော်ရွှင်အောင်ထားပေးမယ်လို့ပြောချင်တာ You will like her songs and will not feel tired. However, their cries for help fell on deaf ears. နွားပလာတာကြွေးသလိုပဲလက်မခံဘူးလေသမားက Deaf ears. Despite all their requests, the farmer continues to chop down the tree. All of a sudden, he noticed something shiny. All of a sudden, suddenly. On inspecting it, he realized that it was a beehive full of honey. သူတရားစစ်ဆေးနေတာဘာကြီးလဲသူစစ်ဆေးနေတဲ့အချိန်မှာဒါဟာပြားရည်တွေပြည့်နေတဲ့ပြားအောင်တအောင်ပဲဖြစ်တယ် He took a little and put it in his mouth.
The taste of the honey woke the little boy in him. သူ့မှာရှိတဲ့ခလေးလေးသူကဒီပြားရည်လေးကိုသူပါစက်တဲ့ကိုထည့်လိုက်တယ်။ထည့်ပြီးတဲ့အချိန်မှာသူခလေးလေးနိုးလာတယ်။ဒီပြားရည်ထည့်လိုက်တဲ့အချိန်မှာသူခလေးလေးနိုးလာတဲ့အခါမှာသူကသူ့ရဲ့ငယ်ဘဝကိုတန်တတိရတာကိုဆက်ပြောမယ်။ Suddenly, the memories of his childhood came rushing back. ဒီနေရာမှာ rushing back ဆိုတာခလေးဘဝကိုမြန်မြန်ပြန်ရောက်သွားတယ်လို့ပြောတာ The honey tasted so good that he wanted more. ရန်ကောင်းလို့သူထပ်လို့ခြင်းတယ် It brought a sense of happiness to him. He smiled and exclaimed, This tastes amazing. Exclaimed ဆိုတာအားတင်ဆိုတာပြောတယ်ဥပမာမိတ်ဆွေအနေနဲ့ exclamation mark ကိုသိပြီးသွားဖြစ်တယ်သူကဒီရတာအရန်ကောင်းတယ်ဆိုပြီးတော့သူကအမြင်မှန်ရသွားတယ် Realizing the change in the farmer's attitude, the little animals spoke in unison. The bee said, I will always provide you with sweet honey. The squirrel said, I will share any amount of nuts that you want. The birds cried, We will sing as many songs as you want. ဒီနေရာမှာ spoke in unison ဆိုတာညီညီညာညာပြောတယ် Okay. Finally, the farmer realized his folly and put down his axe. သူ့ရဲ့မိုင်မဲမှုကိုသူအမှတ်ရသွားတယ်နားလည်သွားတယ်နောင်နာရသွားတယ်လို့ပြောချင်တာ He understood that the tree was home to many lovely animals that provided him with so many things. He wanted his little boy to have the childhood that he had. သူခလေးကိုလည်းသူငယ်ဘဝတော်မှာရှိခဲ့တဲ့အကြောင်းအရာလေးတွေလိုမျိုးအမှတ်တရတွေဖြစ်စေချင်တယ် The farmer realized that the apple tree was not that fruitless. ဒီနေရာမှာ was not that fruitless ဆိုတာအသီးမရှိဘူးလို့ပြောချင်တာမဟုတ်ဘူးချင်းနေမဖြစ်ဘူးတက်ကြီးသွားပြီမဲ့လည်းချင်းနေမဖြစ်ဘူးအကျိုးမမဲ့ဘူးလို့ပြောချင်တာပြားအောင်လေးလည်းရှိနေသေးတယ်တချို့လူတွေကိုပြောရွှင်အောင်ထားနိုင်မဲ့တိလိษံလေးတွေလည်းရှိနေသေးတယ်အဲဒါကြောင့်သူကအချင်းနေမဖြစ်ဘူးအကျိုးမမဲ့ဘူးလို့ပြောချင်တာ The little boy in him said the apple tree ပန်းသီးပင်လေးကိုသူ့သားလေးကကယ်ခဲ့တယ် He threw away the axe and said to the little creatures, I promise that I'll never cut this tree. I have realized my mistake, and you all can now live in peace and harmony. သူ့ရဲ့ပစိကြီးကိုအဝေးကိုပစ်ပလိုက်တယ်ပြီးတော့ဒီချစ်စရာကောင်းတဲ့သတ္တဝါလေးတွေကိုသူကတိပေးတယ်ဘယ်တော့မှဒီတပင်ကိုမဖြတ်တော့ဘူးနင်တို့နေမြဲတိုင်းငြိမ်းချမ်းစွာနေနိုင်တယ်ဆိုပြီးသူကတိပေးတယ် The little creatures thanked the bee profusely ဆိုအလုံးမင်းကျေးဇူးတင်တယ်ပြားတွေကိုအလုံးမင်းကျေးဇူးတင်တယ် If the farmer had not found the beehive, they would have been homeless by now. တကယ်လို့ဒါဒီလေသမားကပြားအောင်မတွေ့ခဲ့ဘူးဆိုရင်သူတို့ခုလောက်ဆိုရင်အိမ်မက်ရာမဲဖြစ်နေလောက်ပြီ They continued living happily in the old apple tree. သူတို့ဟာဒီပန်းသီးပင်ဝေးရဲ့မှာပဲသူတို့ပျော်ပျော်ရွှင်ရွှင်နဲ့ဆက်လက်နေထိုင်သွားကြတယ်ပုံမြင်လေးကတော့ဒါပါပဲဒီနေရာမှာ moral နေရာမှာကျွန်တော်တို့ပေးချင်တဲ့ message အနေနဲ့ကတော့ Each and every living thing in nature is of some use. We should not destroy any living thing. တဘာဝမှာဖြစ်တည်နေတဲ့အသက်ရှိတိုင်းဟာသူ့နေရာနဲ့သူအသုံးဝင်နေတယ်အကျိုးပြုနေတယ်ဘသူဘယ်အရာကိုမှကျွန်တော်တို့ကလက်လွတ်တပဲမဖြတ်စည်းသင့်ဘူးဆိုတဲ့ဒီ story လေးကပေးတဲ့ message လေးကိုမိတ်ဆွေအနေနဲ့ရသွားမယ်လို့မျှော်လင့်တယ်ဆိုတော့ကျွန်တော်ဒီလို story လေးနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့တင်ပေးသွားမှာမလို့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားနိုင်ပါတယ်ဒီနေ့အတွက် story လေးကဏ္ဍကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်